ချိန်တုန်းကကိုအသင်းကိုမလာခြင်းခဲ့တဲ့ကစားသမားကိုခေါ်သင့်ရလားဆိုတော့ကျွန်တော်တို့တွေတစ်ချက်စဉ်းစားသွားမယ့်အပိုင်းတွေရှိနေတာပဲဖြစ်တယ်မင်္ဂလာပါကျွန်တော်ချက်စီသင်းကိုအားပေးနေကြတဲ့ချက်စီချစ်ညီကိုမောင်မားတွေအားလုံးပဲမင်္ဂလာပေါင်းတဲ့ပြည့်စုံကြပါစေလို့ကျွန်တော်နဲ့ဥစွာပထမနှုတ်ခွန်းဆက်တာလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုလေးမှာချက်စီတည်င်းအကြောင်းအရာလေးနည်းငယ်ဖော်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ညနေခင်းတည်င်းလေးပေါ့ကျွန်တော်ဆော့ဆော့တင်ဆက်ပေးမလို့ပဲဗျာဒါပေမဲ့ညီကိုတို့အားလုံးဒီအတိုင်းပဲလက်ရှိလျက်စစ်မီ saturation ကဘလို့မှကျွန်တော်အဆင်မပြေဘူးဗျာပူပါလဲပူမီးရလဲမလားဆိုတော့အဲ့လိုအနေထားမျိုးပေါ့နော်ဆိုတော့ကျွန်တော်တို့မှဒီလိုထိုင်ပြီးရိုက်ဖို့တော့ကတော်တော်ကိုစဉ်းစားရတယ်အရန်ပူတယ်ဗျာသိရမလားဒါရိုက်ပြီးကျွန်တော်မှချွေးတလုံးလုံးဖြစ်ပြီဆိုတော့အဲ့လိုအနေထားမျိုးကြောင့်နည်းနည်းလေးနောက်ကျသွားတယ်ပေါ့နော်โอเคဆိုတော့ကျွန်တော်တော်ခင်လေးတွေရှော့ပြီးတော့ဆက်လိုက်ကြရအောင်ပထမဆုံးအနေနဲ့ David Austin ရဲ့ဖော်ပြချက်အရဆိုရင်လက်ရှိမှာ Chelsea အသင်းအနေနဲ့ကျွန်တော်ဒီနီးပြတိခတ်အမှုကိစ္စတွေအားလုံးကိုပေါ့နော်ဒီတပတ်အတွင်းမှာပဲအပြတ်ဖြတ်ဖို့အတွက်စီစဉ်နေတယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့လက်ရှိမှာ Chelsea အသင်းရဲ့တာဝန်ရှိသူတွေအနေနဲ့ final ကိစ္စတွေအားလုံးကိုလှုပ်ဆောင်နေပြီးတော့ဟိုတရားဝင် announcement ကိုကျွန်တော်တို့ဒီလာမယ့်ရက်တွေအတွင်းမှာပဲကျညာသွားနိုင်ဖို့အတွက်ကိုချက်စီအသင်းရဲ့တာဝန်ရှိသူတွေဘက်ကအခုချိန်မှာတကယ်ကိုအားထုတ်ကြိုးပမ်းနေကြပြီလို့ Austin ကဖော်ပြလာပါတယ်ပြီးတော့နည်းနည်းတော့သိမရှင်းတာကအဲ့လိုရွေးချယ်ခံရတဲ့သူအနေနဲ့ပေါ့နော်အဲဒီ summer မတိုင်ခင်မှာပေါ့နော်ဟိုအသင်းကိုတိုက်ရိုက်မကင်တွေ့ဒီမှာ Frank Lampard နဲ့တကွာဒီချက်စီအသင်းရဲ့ Sporting Writer တို့နဲ့လည်းအတူတကွာပူးပေါင်းပြီးတော့ဒါကျွန်တော်တို့လှုပ်ဆောင်သွားမယ်အပိုင်းလေးတွေလည်းရှိတယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဟိုကျွန်တော်တို့ပိုင်ရှင်တွေအနေနဲ့လည်းအမြန်ဆုံးဒီကိစ္စကိုဖြတ်တော့မယ်လို့ကျွန်တော်ထင်ပါတယ်ဖြတ်လဲဖြတ်သင့်နေပြီဗျာမဟုတ်ရင်ကကျွန်တော်တို့ကနောက်ရာသီတော့ကပြင်ဆင်ရတော့မယ်အနေထားတစ်ခုမှာကတိတ်ပြီးတော့ကြာနေလို့မကောင်းဘူးပေါ့နော်အဲ့လိုမျိုးလည်းကျွန်တော်လည်းအမြင်ရှိတဲ့အတွက်ဒီသတင်းပေါ်မှာတော့ကျွန်တော်တော်လေးဝမ်းသာမိတာပဲဖြစ်ပါတယ်အဲ့နောက်မှာတော့ကျွန်တော်တို့ရဲ့တိုက်စီစားမှာဖြစ်သူ Ryan Sterling ရဲ့ saturation ဖြစ်ပါတယ်အဲ့ဒါကတော့ Chelsea တဲ့တာဝန်ရှိသူတွေအနေနဲ့ Ryan Sterling ရဲ့ saturation နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုများစွာသော option တွေကိုစဉ်းစားနေတယ်ပေါ့နော်ဒီရာသီမှာ Sterling ကိုခေါ်ယူခြင်းနဲ့ကလပ်အသင်းတွေရှိလို့ရှိရင်သူတို့အနေနဲ့ open talk လုပ်သွားဖို့အတွက်တော့ရှိတယ်။ဒါပေမဲ့လည်းတစ်ဖက်မှာသူတို့ကဟိုလက်လွတ်စပယ်ကြီးမဟုတ်ဘဲနဲ့ပေါ့နော် Sterling ကိုအဆုံးရှုံးမခံရမဲ့ဟိုအနေထားလေးတွေကိုလည်းသူတို့ပြန်ပြီးတော့စဉ်းစားနေရည်လည်းရှိတယ်ပေါ့နော်။သူလက်လွတ်စပယ်ကြီးမလုပ်ချင်ဘူးပြောချင်တာဟိုအသင်းကနေလည်းထွက်ခွာဝင်ပြုခြင်းနဲ့ဒါပေမဲ့အပိသက်ကြီးလည်းရောင်းမိုးကသူတို့ကစိတ်မပြတ်တဲ့အနေထားတရမျိုးဖြစ်နေလို့ကျွန်တော်သိရတယ်။ဒါပေမဲ့တစ်ဖက်မှာလည်းချုပ်ဆိုထားရဲ့စာချုပ်နဲ့ Ryan Sterling ကိုပေးချေနေရတဲ့လစာတွေအရဆိုလို့ရှိရင်ကလည်းသူတို့အနေနဲ့ finisher ရတစ်ချက်ပြန်စဉ်းစားမယ့်အပိုင်းတွေရှိနေတဲ့အတွက် Sterling ရဲ့ saturation နဲ့ပတ်သက်ပြီးတော့သူတို့က awareness ဖြစ်ဖြစ်လှုပ်ဆောင်နိုင်ဖို့အတွက်ပြင်ဆင်နေကြတယ်လို့ကျွန်တော်အနေနဲ့သိရပါတယ်။Sterling ကိုယ်တိုင်ကတော့လက်ရှိချိန်မှာ London ကထွက်ခွာခြင်းနဲ့အရေးရောမျိုးတော့မတွေ့ရသေးဘူးလို့ report တွေကဆိုကြတာကိုတွေ့ရတယ်။သို့တော်လည်းပဲအခြေအနေတွေကတော့နည်းနည်း complex ဖြစ်နေတယ်ပေါ့နော်။ပြီးခုနကပြောလိုပါပဲဒီကျွန်တော်အသစ်ခန့်အပ်လိုက်တဲ့နီးပြတွေအနေနဲ့ဘယ်လိုမျိုး Sterling ပေါ်မှာအမြင်တွေရှိမလဲဆိုတာကလည်းဒီအပြောင်းအရွှေ့ကမူတည်သွားနိုင်လို့ကျွန်တော်ထင်ပါတယ်။အဲဒီနောက်ကျွန်တော်ပြောပြချင်တာကတော့ Barcelona အသင်းရဲ့ကစားသမားဖြစ်တဲ့တောင်ပံကစားသမား Rafinha ရဲ့ saturation ဖြစ်ပါတယ်။ပြောတာပြောတာပြ Rafinha နဲ့ပတ်သက်ပြီးတော့ကျွန်တော်ကနည်းနည်းနာစရာလေးတွေရှိတယ်ပေါ့နော်။ Liverpool United အသင်းထံကနေပြီးတော့ခေါ်ယူဖို့ကြိုးပမ်းခဲ့စဉ်တုန်းကသူအနေနဲ့ညှင်းပန်ခဲ့တဲ့အပိုင်းတွေပေါ့ဒါပေမဲ့အခုချိန်မှာတော့ Rafinha ရဲ့ saturation နဲ့ပတ်သက်ပြီးတော့ Barcelona က open လုပ်ထားတယ်လို့သိရတာပဲဖြစ်ပါတယ်။တန်း26နှစ်အရွယ်ရှိပြီဖြစ်တဲ့ Rafinha ဟာ Barcelona အသင်းနဲ့2029ခုနှစ်တည်းစာချုပ်သက်တမ်းကျန်ရှိနေသေးပေမဲ့လည်း Barcelona အသင်းဘက်ကတော့ Lamine Yamal transfer window မှာ Euro 80လောက်ရလို့ရှိရင်ကြောင်းချသွားဖို့ရှိလို့သိရတယ်။ဒါပေမဲ့လက်ရှိချိန်မှာကစားသမားရဲ့ transfer market ပေါက်ကြီးကတော့ Euro 50လောက်ပဲရှိတယ်ဗျ။တန်း80ဆိုရင်တော့များတယ်ဗျ။တန်း50ကျော်60လောက်ဆိုလို့ရှိရင်တော့စဉ်းစားဖို့ဒါပေမဲ့လည်းဟိုတစ်ချိန်တုန်းကကိုအသင်းကိုမလာခြင်းခဲ့တဲ့ကစားသမားကိုခေါ်သင့်ရလားဆိုတော့ကျွန်တော်တို့တွေတစ်ချက်စဉ်းစားသွားမယ်အပိုင်းတွေရှိနေတာပဲဖြစ်တယ်။လက်ရှိချိန်မှာဆိုလို့ရှိရင် Newcastle United အသင်းနဲ့ Chelsea အသင်းတို့ကဆိုလို့ရှိရင် Rafinha ရဲ့ saturation နဲ့ပတ်သက်ပြီးတော့တကယ်ကိုစိတ်ဝင်စားနေကြတဲ့အသင်းတွေဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့လည်းသိရတာပဲဖြစ်ပါတယ်ခင်ဗျာ။ဆိုတော့ဒါလေးတွေကကျွန်တော်ပြောပြခြင်းနဲ့ Chelsea အသင်းအကြောင်းအလေးတွေပေါ့နော်ဒီကနေ့ညကင်းလေးတစ်ခါညနေကင်းလေးတစ်ခါဖြစ်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြညီကိုတွေအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာ။နောက်ထပ် Chelsea အသင်းအကြောင်းအရာနဲ့ပြန်တွေ့ကြပါဦး. See you next video ပါ။